ကျမတို့ရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့လူပုဂ္ဂိုလ်အချင်းချင်းငွေပေးချေခြင်းကိုတရက်လျင်အများဆုံးငွေကျပ်350အထိတိုးမြင့်သတ်မှတ်တဲ့သတင်းဖြစ်ပါတယ်။လူပုဂ္ဂိုလ်အချင်းချင်းငွေပေးချေခြင်းကိုတရက်လျင်အများဆုံးငွေကျပ်350အထိဆောင်ရွက်နိုင်ကြောင်းမြန်မာနိုင်ငံတော်ဗဟိုဘဏ်ကဇွန်လ12ရက်တွင်ပြင်ဆင်တိုးမြင့်သတ်မှတ်ခဲ့ကြောင်းသိရပါတယ်။ဘဏ်နဲ့မိုဘိုင်းငွေရေးခြေရေးဝန်ဆောင်မှုလုပ်ငန်းများအနေဖြင့်အစိုးရဌာနများနဲ့အများပြည်သူများဒီဂျစ်တယ်ငွေပေးချေမှုများကိုအသုံးပြုနိုင်ရန်အတွက်ပမာဏကြီးမားသောငွေပေးချေမှုများကို CBN Net System RTGS စနစ်ပမာဏသေးငယ်သောငွေပေးချေမှုများအတွက် CBN Net System ACA စနစ်ကိုအသုံးပြုဆောင်ရွက်ရန်အတည်ပြုထားပါသည်။ဒါအပြင်ကျဝါအသုံးပြုပေးချေမှုများအတွက်လက်ရှိအကောင့်ထည့်ဖို့ဆောင်ရွက်နေတဲ့ဒီဂျစ်တယ်ပေးမန့်စနစ်ချိတ်ဆက်ဆောင်ရွက်ရန်မြန်မာနိုင်ငံတော်ဗဟိုဘဏ်ကဆွထားကြောင်းသိရပါသည်။အစိုးရငွေပေးချေမှုများနဲ့ပုဂ္ဂလိကငွေပေးချေမှုများအတွက်လက်လီသုံးစွဲမှုများကိုဒီဂျစ်တယ်ငွေပေးချေမှုစနစ်အသုံးပြုပြီးအဆင်ပြေစွာပေးချေနိုင်ရေးအတွက်ဗဟိုဘဏ်ကအထက်ပါကဲ့သို့ပြင်ဆင်သတ်မှတ်လိုက်ခြင်းဖြစ်ကြောင်းသိရပါသည်။အဆိုပါပြင်ဆင်ချက်များကိုပြီးခဲ့တဲ့ဇွန်လ12ရက်မှစပြီးတိကျစွာလက်နိုင်ရန်ထုတ်ပြန်ထားပြီးလက်နိုင်ရန်ပြက်ကွက်ပါကငွေရေးခြေအဖွဲ့အစည်းများဥပဒေပုံမှ154အရာစီမံခန့်ခွဲရေးနည်းလမ်းအရာအရေးယူဆောင်ရွက်မှုပြုလုပ်မှဖြစ်ကြောင်းလည်းမြန်မာနိုင်ငံတော်ဗဟိုဘဏ်ကအတည်ပြုထားကြောင်းသိရပါသည်ရှင်။